posting 那边的，但是但是呀，今年有刷刷嘎嘎表示的啦，是咯？哎呀妈，今年怎么今年啊过的呀？你看咱表扬人，阿妈看恁拉臭多啦，来嘞，今年也没有对白的，那今年没有对白，所以都是的。是咯？大妈的呀，谁走路表扬的嘛？我们俩庙跟山的不得比了嘛？就大到了嘛，不都被批评了？阿龙没了吧？Freedom of Myanmar Cinema Juice လိုက်ပါတယ်။နေ့စဉ်တတိထုတင်းကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေ။နိုင်ငံဆွေးနွေးတုံ့သက်ချက်တွေကိုလေ့လာဝေဖန်တုံ့သက်ကြပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။ဒီလိုမျိုးဖမ်းပြီးစကားစလက်ထဲကိုအတင်းထည့်ခိုင်းတာမျိုးတွေပါလေလောက်တာဒါဘာလို့လုတ်တယ်ဘာလို့လုတ်အဲ့တက်ဆွေဆိုတဲ့တရားကိုပြောတာအမေစုရဲ့ဒီ NLD တစိုက်ပါတဲ့ဝိစုံမဝင့်နဲ့နင်းနဲ့မတန်ဘူးတိလားနင်းတို့စားဖားရီရလိုက်တော့နင်းတို့နဲ့မတန်ဘူးเนาะမဝင့်နဲ့ဘာဖြစ်လဲဆိုတော့ဒါကိုယ့်ရဲ့ရဲဘော်ရဲဘက်เนาะတဖာပြပြဂါရုကြီးကြတော့အာကရှင်မဲနိုင်နိုင်ကရင်မဲနိုင်နိုင်ကရားပဲနိုင်နိုင်ကြိုက်တဲ့လူနိုင်เนาะကြိုက်တဲ့လူသူတို့ကရင်ရကရင်နဲ့ပြန်ရသွားရင်လည်းငါတော့ကမှာပဲငါအားပေးမှာပဲစပိုးတင်ပေးမှာပဲရှမ်းရှမ်းနဲ့မြေပြန်ပြီးအုပ်ချုပ်ခွင့်ရတော့ရည်လဲစပိုးတင်ပေးမှာပဲရခရရခိုင်ပြည်တော်ပြည်တော်စုယူတီထောင်လိုက်ရင်လဲငါချိန်နဲ့မှာပဲဆိုတော့ဒီမြောင်ကိစ္စနဲ့ပတ်သက်ပြီးတော့မှကို့လူအရှင်ရှင်ကို့လူတစ်ဖက်သားအရှင်ရှင်နော်မြောင်ကိုဖမ်းသွားပြီဆိုတဲ့ဟာကိုကိုတော်မသိတယ်သူကသူ့ရဲ့ page ပေါ်မှာသူဘာတင်ထားလဲဆိုမြောင်ကလက်နဲ့နဲ့မိတော့ရည်တေချာပေါက်ကတော့မြောင်လည်းလက်ထဲရောက်ပြီးသေပဲဒီကောက်သေဖို့ပဲရှိရဆိုတဲ့ပုံစံမျိုးကြီးလောက်တာဒါကတက်ဆွေရဲ့အမားပဲဒီတက်ဆွေရဲ့ပထမဆုံးအမားမရီမင်းကဒေါ်လာကြီးလွန်းနေတော့ကြောင့်မရီရဲ့အကောက်ကျတယ်။နော်မရီရဲ့အကောက်ကျတယ်။ဘာလို့လဲဘာလို့ဒေါ်လာကြီးလွန်းလဲဆိုမရီဥရတာဘာလို့ဆိုကို့လူသူတစ်ဖက်သားတွေဖြစ်လာတယ်။ဒေါ်လာရင်းကြီးမှလည်းဆယ်လီတွေလည်းပေါ်လာတယ်။အိုးကျင့်နေတယ်။ဆယ်လီတွေလည်းပေါ်လာကြတယ်။အာဟိုလူကိုဆဲလို့ဒီလူကိုထိုးချလို့ဟိုလူကိုဆဲလို့ဆယ်လီတွေပေါ်လာတာပေါ်လာလာတယ်ပွားထားပလာတူနေတာပဲ။နော်တူနေတာပဲ။ဆယ်လီတွေလည်းစုံနေရပဲထောက်ဖို့တွေလည်းပလူကိုပြန်နေရပဲအရင်တော့ထောက်ဖို့ကိုတယောက်ပဲရှိရတည်မလားအရင်တော့ထောက်ဖို့ကိုတယောက်ပဲရှိရအခုကျတော့ပလူတွေပြန်နေရပဲဒါကမရမကျင်တတ်လို့လည်းပြောစရာလည်းမလိုဘူးမနာလို့လို့လည်းပြောစရာလည်းမလိုဘူးနောက်ဒါမြောင်ကိစ္စနဲ့ပတ်သက်ပြီးတော့မရစိတ်ဆိုးတာငါတို့ရဲ့လူမအားလာလက်ထဲပါလို့မရဘူးမအားလာလက်ထဲပါရင်ကလေးတွေကမအားလာမိရင်တည်င်းပေါက်တယ်တည်င်းပေါက်တဲ့ခါကျရင်တီးတင်တာရောမတီးတင်တာရောလည်းပေါက်တယ်နောက်တော့ကိုလူရောက်ရင်မြောင်လိုလူမျိုးကစကားစလက်တဲ့ပြန်ရောက်သွားရင်ကျိုးမိတ်ဆိုတာတေချာလာလို့ရှိရင်။နော်ဒါကြောင့်မို့ကိုရီးယားကိုလူကိုကိုပြန်ဆွဲထုတ်နေရတဲ့အခါကျတော့မအားလက်ဘူး။ဘုံလကားရဲ့ live ကိုလည်းကိုကတက်လည်းမကြည့်အားလိုက်ဘူး။ဘယ်တော့မှမအားလည်းမအားဘူး။ဒီနေ့မှမရီကိုအကုန်လုံးက message ဝင်ပို့ကြတယ်။ဘုံလကားအရင်တစ်ခါတော့ဘုံလကားကိုမဲတာမရဘူး။ဘုံလကားချက်နဲ့လက်နဲ့လည်းရှင်ရောအမရီဒလန်ဖြစ်သွားရောမရီကိုထိုးချတယ်ပေါ့။အဲ့တော့မို့ဘုံလကားလည်းအရင်နှုံးကလေးကလည်းပြောတယ်မကြီးရဲ့ကျွန်တော်ဘုံလကားရဲ့တာဝန်ခံကစင်ကာပူမှာရှိတဲ့တာဝန်ခံမကြီးအိုင်ရင်းနဲ့ကိုကြီး live မှာလည်းအဆင်ပြေသွားတယ်ဘုံလကား live တက်မယ်ပေါ့ရှင်တင်းစားရှင်းလင်းပွဲလုပ်မယ်ဆိုတော့မကြီးကပူတယ်စိတ်ပူတော့လကားကမရှင်းနေတော့ဘူးပါ냐ပေါ့စိတ်ပူတော့သူ့ရဲ့တာဝန်ခံကြီးအကုန်လုံးကမကြီးစိတ်မပူနဲ့တဲ့ဘုံလကားကိုကြီးကရှင်းနိုင်တယ်တဲ့ဒါကျွန်တော်ဘုံလကားပြန်စိတ်ပူတာမကြီးကိုပြန်စိတ်ပူတယ်သူကမကြီးကရိုးတယ်ပြီးရင်အော်ဒီဟိုအင်တာနက်ဒီ Facebook ဒီ link တွေပေါ်မှာမကြွမ်းဘူးအလူခံဆိုရင်ပတ်စံခံပေးလိုက်တယ်ပြီးကလေးစီရောက်သွားရင်ပြီးရောဆိုတော့ပုံစံမျိုးနဲ့အလူခံပေးတာမျိုးကြီးလည်းဖြစ်တဲ့ကကြတော့မအားရေကိုပဲဘုံငကားစိတ်ပူတယ်။ဘာဖြစ်လို့လဲဆိုတော့အမောက်ကိုကျွန်တော်တူထူမရရင်ငကားကိုအမာခံကြီးထောက်ပို့ပေးနေတယ်မအားရေကိုထူမှာပဲဆိုရဲပုံစံမျိုးနဲ့သူတို့အတိပေးတယ်။အတိပေးတော့မအားရေကအော်ငါ့ကိုလာထူထူပါစေဘောကွာလေပေါ့ပေါ့ပြပြဒလန်လို့လုံးလိုက်မယ်လို့ဘယ်လိုထင်မလဲ။တလန်လို့လှုပ်လိုက်မယ်လို့တော့မထင်ဘူးပေါ့ကိုကလည်းဟာကွက်မရှိဘူးလို့ကိုကိုတွက်ထားတာလေဟာကွက်မရှိဘူးလို့ကိုကိုတွက်ထားတယ်။နောက်ပြီးသူတို့ရုပ်တရက်ဆွတ်ဆွဲလိုက်တယ်ပေါ့နော်ကလေးနှစ်ယောက်စာအုပ်လေးလဲတယ်အလူတွေကလေး PDF တွေအတက်ကိုလဲတယ်လို့ဆွတ်ဆွဲလိုက်တဲ့အချိန်မှာလဲသူတို့တင်လာတဲ့ဗီဒီယိုဖိုင်ကလည်းကိုကဘယ်တော့မှလွင့်ထားတဲ့ဗီဒီယိုဖိုင်မှန်းကိုကမသိဘူး။လွင့်လာလိုက်ကနေ့တနေ့တခါလေရိုက်၅ချိန်လောက်လဲလွင့်ရင်လွင့်တယ်၃ချိန်လောက်လဲလွင့်ရင်လွင့်တယ်ဆိုအာဘယ်လိုလွင့်လိုက်မှလဲမသိတဲ့အခါကျတော့ကွပြန်ဆက်လိုက်ကနောက်ကြားမှ YDF ကမြတ်သူတို့ကမာကြီးရဲ့အဲ့ဒါတားတို့ရဲ့ live လေးတဲ့အဲ့တော့ကတဲ့တားရတဲ့ကျွန်တော်တို့ကတဲ့ဟိုအောင်လဲပို့ခဲ့တယ်ဥယျာဉ်မှလဲပို့ခဲ့တယ်တဲ့
ဆရာဆိုဝေဆိုးလည်းပို့ခဲ့တယ်အဲ့ဒါမယူလည်းပို့တယ်ဦးထွားအောင်ကျော်လည်းပို့တယ်အဲ့ဒါ၄ယောက်လုံးပို့တာပေါ့နော်အဲ့ case က၄ယောက်လုံးပို့တာအဲ့အမားရဲ့ email ထဲမှာတက်တယ်ရှိလိုက်မယ်ဆိုဟာသူတို့တွေစွတ်စွဲနေတဲ့ချိန်ကိုကလည်းတက်တယ်လိတ်ရှာရတာဗောမူးနောက်နေတာပဲဆိုတော့မရီအဲ့တုန်းကဘာဒီအချိန်ကုန်သွားတယ်လဲဆိုအဲ့တက်တယ်ရှာနေတာနဲ့ပဲအချိန်ကုန်သွားတယ်တိလာကိုတလန်မဟုတ်ကြောင်ကိုရဲ့ကလေးနှစ်ယောက်မွေးဒီအလူမမဲကလေးနှစ်ယောက်မှအစထဲ့ပြီးတော့မှဒါယူပဲထက်ထက်ဆင်းနေတော့မေ့သွားတယ်မနေ့ကလည်းမြောက်အောင်ကိစ္စနဲ့ပတ်သက်ပြီးတော့မှဟိုဘုံငကားကိုမေ့သွားတယ်တကယ်အောင်မေ့သွားတာဘုံငကားကိုလက်မကြည့်အောင်မရီတကယ်တမ်းပြောရင်ကြီးပေါင်းတက်တော့ဒီဇက်ဘိုးရအကြီးဖြစ်တော့မူးတယ်လူကဟတ်ထုံဟတ်ထုံမူးတယ်မူးတော့စိတ်ထောင်လဲကိုကြည်တယ်တလောက်ကြီးဟိုဒီလိုမျိုးပေါ့နော်ကိုဒီတော်လိုက်ရေးထဲကိုဝင်လာလိုက်တာဒီလိုမျိုးဟိုကရက်ကြီးတလောက်ကြီးခံရလိုက်မယ်လို့လဲကိုကိုလည်းမတော့ထားဘူးတကယ်စိတ်ထောင်ကိုကြည်တယ်ဟိုစီးပွားရေးလောကမှာစီးပွားရေးအစ်စ်မပြေလို့ရှုံးနေရှုံးနေစီးပွားရေးလောကမှာကြောက်စရာနှစ်ခုပဲရှိရဲ့ရှုံးနေမျက်နှစ်ခုပဲရှုံးရင်ပြန်လုံးမယ်မျက်ရင်စားမယ်ကိုကစီးပွားရေးလောကထဲမှာကျင်လေတဲ့လူဆိုတော့ရှုံးနေမျက်နှစ်ခုရဲ့ grade ကိုပဲကားရတယ်ဒီတော်လေးရေဝင်လာခါကျမှပါဇက်ပေါင်းစုံမျက်လုံးပေါင်းစုံကို့တောက်တောက်ကြည့်တာခံရတယ်ခံရတဲ့ခါကျတော့မနီယာ లై ကလေးရတယ်မအရင်ရဲ့အကောင့်လေးကြာသွားတယ် లై ကလေးရတယ်မကိုစည်းရောက်တက်လာပြီမြောက်တက်လာပြီနောက်မြောက်တက်လာပြီဆိုတော့မြောက်ဒီကျမတို့ရဲ့ဘက်တော်တာကျမတို့ဘယ်လိုပဲဖြစ်ဖြစ်မအားလောက်တိတ်နေဘက်တော်တာလက်ရှိသူဒီမြေပြင်မှာလဲအာဒါ not friday ဆိုလဲចောင်းကြီးစောက်အကုန်လုံးအလုံးလုံးနေတယ်မြောင်ဒီလေတကယ့်ကိုမြေပြင်ပေါ်မှာဂဂနနအလုံးလုံးနေတယ်တူတူကင်းရင်ပေါ်နေခင်းတယ်ခင်းတော့မအရင်တို့ကမနေ့ကအဲ့ကင်းရင်မှာမအရင်မနေ့ကကျေးဇူးတင်လာလဲရေးပြီးသွားပြီးသွားပြီးတော့မြောင်အောင်သွားကူပေးတဲ့ကိုယ်ခုကိုကိုယ်ခုနဲ့နော်တို့ကျေးဇူးတင်တယ်မအရင်ကကျေးဇူးတင်တဲ့အကြောင်းပြောတယ်ရှစ်ချင်းလိုင်းလွင်တဲ့အချိန်မှာအကင်းရင်ကိုကျေးဇူးတင်တဲ့အကြောင်းပြောလိုက်ပြီးတဲ့အခါကျတော့တက်ဆွေရွေးကအဲ့တက်ဆွေတက်ဆွေအဲ့တက်ဆွေဆိုတဲ့ကောင်ကမရင်ယုံခန်းကိုလာတော့လေကျွန်တော်က UNG ကလူပါဆိုဗီဒီယိုဖိုင်မှာစောက်ရှက်မရှိလာလိန်တာကိုလည်းသူ့တခါပြပြီးသွားပြီကျွန်တော်က UNG ကလူပါဆိုတော့အဲ့တက်ဆွေကြီးကယုံခန်းထဲကိုဝင်လာပြီးတော့မှသူကငက်ကင်အကြောင်းဘလူပရက်ပြောပြီးတော့ငပြူကငပြဲအမကပြောတယ်ဆိုတော့အော်ဒါယောက်ျားဖြစ်ပြီးတော်တော်အတော့မကြတဲ့ကောင်ပဲပေါ့ဒါမဲ့မင်းကသူ့ရဲ့ပုံစံမြအောင်ဖမ်းပြီးစကားစလက်ထဲထည့်ဖို့လုပ်တာတော့တော်တော်ရုပ်ပေါက်လို့အားကြီးတယ်နော်တတော်ရုပ်ပေါက်လုံးအာကြီးရဲ့နောက်ပြီးတော့မှထမ်းရဲကရိုးရိုးတတမိတယ်တအိမ်လုံးကိုလန်လောမွေနောရှာတယ်ရိုးရိုးတတမိတယ်ငါတို့ကဒါငါတို့ကလည်းအနောက်ကလက်ရှင်တယ်သူကဆဲတင်းခေါ်လို့ငါတို့ကငါတို့လူပြန်ထုတ်တယ်ဆိုပြီးပြီးသွားပြီသူကအနောက်ကနေလက်နဲ့နဲ့မိတယ်ဘာညာဆိုမှအပုတ်ချပြီးတော့မှတမင်တက်တက်မြအောင်တမင်တက်တက်မသေးသေးအောင်တည်တဲ့အထိလှုပ်ဖို့ဂျိုးစားတာဆိုတာဒါကမကောင်းဘူးဒါကမကောင်းတဲ့အရာဆိုတော့ဒလန်လို့နင်တို့သွတ်ဆွဲတဲ့အရာနင်တို့ကိုယ်တည်းကဒလန်ဖြစ်တာအဲ့ဒါအပြင်ကို तू ပြီးမလားဆိုမပြီးဘူး။ဘာလို့လဲခင်ရှင်တွေလာပြီးအပုတ်ခတ်တယ်။ငါပြပြမယ်ခိအဆက်ဆက်ကနိုင်ငံရေးသမားတွေကရင်ကနေခုတုံးလုပ်ပြီးတော့တာတရားနိုင်ငံကူးခဲကြတဲ့လူတွေကြီးကြီးပဲ။ငါကလည်းလေငါတရင်သားကြီးထင်အဲ့ခါကျရင်မနာတယ်ဟ။နော်ငါတရင်သားကြီးထင်ငါကလည်းနာတယ်ဆဲခါပြနာတယ်အခါတသိန်းနာတယ်။ဆိုတော့ तू ရေးလိုက်တဲ့तू ရေးလိုက်တဲ့စကလုံးကအတော်တော်ဆိုးတယ်ဟဲ့။နော်အမကနဲ့ထုတ်သွားတဲ့ကရင်အမျိုးရုပ်တွေပဲကရင်အမျိုးရုပ်တွေကနင်တို့ကလေတရားနိုင်ငံကူကရင်ကိုဖားချင်တဲ့ခါကျရင်ကရင်ဝစ်စုံတွေဝစ်ပြီးတော့မှကရင်ဒုံရင်တွေကပြကြတာကရင်ကုန်းရင်တွေကပြကြတာနော်ဘလို့ပဲဖြစ်ဖြစ်ငါတို့တရင်သားကောင်မလေးတယောက်ထွက်လာတယ်အေးတရင်သားကောင်မလေးတူတူဆဲဆဲဆိုဆိုပေါက်ပေါက်ကွဲကွဲမြေပြင်ရောက်နေတယ်ဒါခက်ချင်းချင်းပြောတာမြေပြင်ကိုပတ်စံရောက်နေတယ်ဘာဖြစ်လဲလဲဆိုတော့တရင်သားတွေတရင်သူတွေကကျတော့ဒီရဲ့စစ်ကြိုစစ်တန်စစ်ရဲ့ဆိုကြိုနော်စစ်တန်စစ်ရဲ့ဆိုကြိုနော်ငါတို့ရဲ့အနေခံရမှုအနေခံရမှုဆိုရင်မရင်လို့ဆိုရင်ဆယ်တန်းကြီးကိုကလေးပတ်စပို့လေကလေးမပုံတင်ကလေးမပုံတင်နဲ့ပဲဆယ်တန်းဖြည့်ခွင့်ကို၆ရတယ်အဲ့လူကြီးမပုံတင်ရန်ကုန်တက်ရှင်လို့လူကြီးမပုံတင်ရရှင်လို့လို့ဆိုမရင်တို့တော်တော်အရှင်တွေတခုကိုစောက်ရတယ်ဒါတရင်သားနေမြေမှာရှိရမရင်တို့ရဲ့မြန်မာမပုံတင်ရဖို့အတွက်ခက်ခဲတဲ့တရင်သားလူမျိုးတွေကဗမာလူမျိုးတွေထက်ဆိုင်မအရင်တို့တရင်သားတွေတကယ်ခက်ခဲခဲ့တယ်ဆိုတော့ကိုယ်တရင်သားတွေကြတော့ကိုယ်တရင်သားနေမြေမှာရှိရဲ့စစ်ဘေးဒုက္ခတွေတွေရဲ့ဒုက္ခအချင်းချင်းကိုနားလဲကြတယ်နားလဲကြလို့ပို့ပြီးတော့မှကိုဖြစ်ရင်ဖြစ်ပို့ပြီးကူရတယ်ဒါညင်းလို့မရဘူးဒါတမိန်မှလည်းညင်းလို့မရဘူးဘယ်တုန်းကမှလည်းငါတို့တော်လိုက်ခိအဆက်ဆက်မှတရင်သားတွေတစ္ဆာဖောက်တယ်ဆိုတော့တခါမှမရှိခဲ့ဘူးတရင်သားတွေကိုခုတုံးလို့အတုံးချသွားတာပဲခံရတာဒါကိုနင်တို့တီးဖို့လိုတယ်
那退休你呢？你得水，说说干干的，给人来米的，给人我不说不说，表他的地啊，表他。说了阿姑，你啊，我给罗的给人家嘞，跟那个呀给人的代理么好，必须不帮忙，把事的代理么好。喏，给人来嘛的给阿刚姐姐阿米谢谢，喏阿刚姐姐阿米谢谢。把别人来说了，骂人都杀到了，可怜的，没天天拿么撇熬了，那起码都。他苦苦的老家没七千岁头没七千老家没七千是他表家没说的包山牛奶为多了。你弄也严皮的生了你弄也啊傲皮了你生了我都生完啥不。你弄也到了也要够路走了够路都没拍都没路叫做灵魂了吧 ,CDN 老爸是不是 CDN 老爸是不是吗靠你干嘛够路也叫做都没是有多不不变那个呀你弄够的你能变骗你了你弄够的你弄的地家。我路啊路，我路路偏的也要多嘞，要的你也来说透嘛。路得的朝单坡斜说，啊等一等嘞，我路啊多了。路得的朝单坡斜说，啊等一等嘞，我路啊多了。路哦路路外面了，不是西一没西一，你一等高一没高一，你要小一没小一说的，本身的多了，好不？苗子都俺连路表的也老嘞，那苗也高过俺跟他的嘞，那苗也高过俺跟他的嘞，都安慰啊。但把这些高上嘞，俺个不能搞，把手给你 control 了咋嘞？那别人不能搞，面啊哦，拖车不变了，你喏，哎，那样喏，加怪不变了，俺，你喏，拖车不变了，你喏，俺加怪不变了，俺加怪不变了，咱路得的差啊，单坡细嘞，面是多也单坡嘞，多呢都单坡细嘞，单坡细了嘛，偏在哪里嘛？偏要熬路中，俺说面熬甩头来的，他不牛嘛呗些，面熬搞嘞，俺们干部。苗高嘞，俺们给那点苗哦，俺也都没有，俺也毛一路都包他了苗啊，都毛阿妈走路呗都靠了，都阿毛阿妈阿妈那边靠了，俺那里苗呢，那 Friday 里过年，老板俺谁谁那里，嘿，搁里里变包家吧，那哥啊哥也哥也毛哥也对到也薄也白，你那对到手的是搞哪么来的路的？对啦，对到手的是个，俺都留手的，对哦，对哦，对他嘛，俺都留。阿爸们看那部养老来给没说的，阿对苗没西边呢，你侬到了一级苗七到了一级，但苗七到了也对不？苗七到了也对不？俺都阿苗七了，你看那个嘛，就看比俺都苗不算偏北边嘛，对对不？然后天空路来不？不好不？西坡西坡路来不？不好不？苗吃的时候，阿罗写下来，对到也薄也白，青青，个苗水青青，个格类的青青个吃的呀嘞，喏，是咯，阿罗啊苗吃的，蛮苗吃，那么表妹们蛮苗吃咯，阿苗吃的咯，阿罗啊苗啊 OK 啦，那阿哥嘞苗那么来你嘞看到了苗啊 OK 罗阿里的千里说，把阿妈咪的千里说了哇哈，喏，把嘞。哈哈，把嘞，你的心里得力的那个啊，俺那里说吧，你心里也是咯，给心里说吧，是吧？过年呀，六七那个，过年四，对面也四，俺妈哩妈老可表亲了咯，妈老妈哩对了，表亲了咯，上一年爷他妈老表妹黑子，过亲戚厂里的不会那么累着啊，妈老表妹黑子，过亲戚厂里的不会那么特别无力累着嘞。喏，谁家阿妈收买的？收哈年代高呢？俺那年呢，皮的皮的，说啷么收？打了苗给啥表了？说苗给啥嘛？喏，苗给啥嘛？基因玻璃啊，基因玻璃个，苗么路来么好？那 PDF 么路，俺路也基因也蛮多给的基因不啊嘞？俺路也路，俺路也别多大，阿妈瓜皮喏，你路也得岁数来高啊？没数爱你喂。俺那的俺那的喂，俺们是白嘛，然后洗你的包衣，老高一点么呢？肉呢？俺都答应他呢，八卦罗的来说，俺吃点么？多个面哦，多头的给人补啊！啊，一斤好多来一三个呀！像我话的，包来的面，俺都也多来一一包的。啊，高楼都你啊，高烟了没有？都米大树了没有？都也。俺都也六秒，俺都也一秒，太慢要断的是，俺都也一秒，俺都给呀没说的，谁家的苦人呢？断给了，断给了。你那怕钱了嘞么？俺怕钱了嘞么？俺是呀，六秒也钱了嘞么？好不？
ตัวพี่ก็มาเมียตัวทุเรศเกียงบัวอะกางจีจีมีเชื้อโรคเต็มส่วนนี่เต็มเส้นเลยนี่งานเกียงก็เปลี่ยนทิ้งก็ได้นี่นู่นเลยนี่ไงยี่ต่อมาเลยขี้เสสเกียงจะบอกกามูจามุตัดยานี่งานกู้คืนนี่นู่นยาเกียงจะบอกกามูจาตาดีอันนี้งั้นนี่นกูคุยยาจ้าละก็ยินแต่บอกมาเกาหลีนี่นกูรู้แต่ขาเลยเช่าเปล่าเดี๋ยวเช่าเลยลูกสิ่งที่เรียนน่าเลยละนี่ก็ยินว่าสกาละเต็มยาวไปเนาะไอ้กูเมียวตัวทุกเด็กก็ยินอะไรก็ยินพูดอะไรไอ้ยินก็เลยอ่ะก็เลยตายยาละบีเฮสุเลยตูดูไปก็เลยเตี้ยเบียนบีเฮตายนายสุเลยตูดูไปก็เลยเงียบเบียนบีเฮสุก็ยิ่งก็เลยโฮมาเงียบเลยดีมาเงียบเลยโฮมาสั่นลูเลยดีมาสีลูเลยสุเลยตูดูไปป้าใส่เนี่ยกูนี่ได้เลยนี่นู่นลูกแค่ยาลูกกูดำเขาปูงาลูกตัวตางาลูกลูกมีสูบีแก่ละมันเนี่ยอะไรตู้ตัวแก่เลยลูกบ้าแม่น้องตู้มาตีบูน้าดูเลยขอบีน้องมาตู้ตัวขอเลยใช่ประตูแม่น้องตู้มาตีบูงาลูกลูกมีงาลูกมีมางาลูกปีเดียสูบีตู้ตัวแก่ละฮะงาลูกลูกมีงาลูกเกี่ยงงาลูกเกี่ยงเราเราตู้เราไม่จับปูเนาะนี่นู่นตัวอะไรเด็กก็เลี้ยวตู้เราแก่บีนี่ละมาเรียนฟังก่อนเลยใช่เช็ดเช่นก็ยาวไม่ดีหัวปอกเรายาวไม่ดีงามไม่ได้ทำชาวเช็ดเช่นตัวยาวไปตัวขอทบีละมาพิจิตรนะมาพิจารุนี่นู่นเลยอ่ะมาพิจิตรเอามาพิจารุมาการเนี่ยเช่นนั้นก็เลยตีมาอะไรบีออดแต่เอาแต่ซาลีเนาะเช่นเดียวมาอะไรบีออดแต่อาตีรับบีหัวปากแกนที่ปากแกนกูรู้ก็เลยตีบีสมาอะไรบีฉันรู้สึกมาเก่ามากฟีบบอกมาอะไรบีฮันซาวนายเอ๋กูเล่าแต่ลุงอยู่เลยงั้นลุงไม่ใช่กูงั้นตีนายกูเลยส่วนงั้นเลยไม่เนี่ยนี่มาเก่าลุงเองนี่ละงั้นเลยงั้นเองกินบุหรี่ขอได้ใช่ไหมกินบุหรี่แล้วมีฟงขอได้ใช่ไหมกูอันนี้อะไรนี่มาเก่ากูเบียบ้าเนาะมาเลยมาตัวกูเบียบ้าตัวกูเบียบ้าสุดลูกตัวเวงมีกูเลยจ้าป้าภาษามาอย่างลุงหอบบ้าลูกแค่ลุงมาลุงดำหอบเนาะเป็นเนี่ยมันเนี่ยไม่ยากฉันลุงหอบโนเบสุยากฉันลุงแล้วมาหอบงารู้เยอะตัวตางารู้ลูมิโอสบิตัวเกล่ะงารู้เยอะลูมิโองารู้เยอะตัวตาสบิตัวเกล่ะถ้ากูเตะสุยาที่สาดเจ้าเนี่ยสกาไลเดฮะอาม่าแค่เนี่ยเท่าตัวละเกย์มิโอยกตัวสุฮะเกย์มิโอเมียวเดียวนี่เปลี่ยนตาไม่เตะสุยมาตาเปลี่ยนเกย์ปีเนี่ยวันนี้เชื่อไม่ใช่เลยเกย์งูมิโอยกลูกเปลี่ยนเตะสุยเกย์งูเปลี่ยนตาไม่มาตาเปลี่ยนเกย์ปีเนี่ยวันนี้เชื่อไม่ใช่เลยงาที่เนี่ยนิวอะไรลาเปลี่ยนละเนาะกินยี่ปีเนี่ยโอ้เชี่ยชาบุใส่กูไม่ยินเนี่ยนี่สิงคโปร์ไลน์เนาะนี่เล่นเนี่ยมึงเนี่ยงาสิงคโปร์ติงหน้าบีดาเนาะนี่กูกินยี่โอ้ทัดเหล่าสกาวไล่เด็ดด้วยกินยี่ปีเนี่ยโอ้เชี่ยจะล้านเราหนีมาจูหลานเนี่ยแต่สุดสุดเลยอากาศนั่งข้างงาเปล่าไล่ไม่นี่ลมอยู่เอาแต่ซาเซตเนี่ยอเมซูเอ็นี่อเมซูแค่เราทาร์เลยคดดาวอันเลวนี่ลงมาไม่หุ่นเนี่ยมาตามผู้สิ่งสิ่งทำมาเก่าเลยลุงเนี่ยอเมซูยังขอดาวแล้วเนี่ยมาตามผู้เนาะตาดูเดียตาปัทมาเช่สรุปอากูโกซี่อ่ะสิ่งที่เนี่ยตัวเราตัวเชื่อส่วนไหนเนาะกูมีเอาวะตัวเราตัวสิ่งที่เนี่ยยืนรูปไปกูมีเอาดีต่อเรื่องมาเกลือเดียวแต่เกลี่ยเราสมัยเปรูเนี่ยตัวเส้นไล่บ่าวสุดตัวเส้นเดียวไปดูเรื่องสมัยเปรูเนี่ยตัวเล่าเลยสุดตัวเล่าเดียวเราว่ามีเดียมาอนาคตบ้ามาอาจารย์มาแค่มันเนี่ยตัวทว่าลาบีอย่างเรามาน้าจะมีเกลี่ยเดียวกูเนี่ยว่าตัวเปลี่ยนทว่าดีเลยน้าตัวทว่าลาบีมาน้าจะสี่เดียวเดียวกูมีดอกเนี่ยเอ้สี่เดียวเดียวมีสุดตัวทว่าลาบีมาไม่เอ้จันโอ้จันโอ้ทว่าลาบีก็จันโอ้น้าเดียวตัวเปลี่ยนทว่าดีเออสุดงั้นว่าจริงจริงเย่บ่เย่เบสิกตัวอีต้าสุระปัจจัยเนี่ยเปลี่ยวไปมาลูกตามเอาแต่เกลือตัวอีต้าเนี่ยลูกตาเนาะอะไรตามว่าแต่สุยาไปเลยตัวเดินนี่น่าจะต้องตามไปยังไม่รู้เปลี่ยวเลยฮักเอาลูกไอ้เก่าเราต้องตามไปไหนลูกท้ายเอวต้องตามเปล่าเลยลูกตัวต้องตามสุดชอบตามไปไม่เปล่าเลยลูกอ่ะเปลี่ยวเลยไปแล้วเลยสุดปัจจัยที่กำหงไอ้ลูกตัวเลยชูจอดีเลยตัวยาวเลยเส้นขอบีชาดีเลยตัวเลยยาวจริงเลยลูกชนิดเลยตัวเลยที่เก่ายาวจริงเลยลูกชนิดนั้นพวกเราตัวยาวมาเป็นในอุทิมยาวจริงเลยตาวเนี่ยตาวพี่เรามาพาเราตัวเลยสิโลพามาน้าพี่เรามาตัวเล่นเนปาลาตีตัวเล่นเนปาลาเมียเล่นเนปาลาส่งยามาพี่อุปยันโปเคเนี่ยเชนิมิโอตุพันดีเลยแต่สวยเอาแต่บลาวจ้าเลยสิโลมันเนี่ยชิชิเนี่ยมียาลูกตัวไรทัวลูกกว่าเด็บีเปล่าละเนาะแต่สวยปลาเล่าแต่เอาแต่จ้าเลยสิโล
ပထမတော့ကလည်းအပြံမဒီမြောင်စီတို့ညတွင်ရှင်ငါတို့ညတွင်ရှင်ကိုခေါ်ပြောရတယ်တင်းနေတာမြအေးမြအောင်ကျမတို့ပေးကျမတို့ပြေးပါမယ်ဆိုမှခေါ်ပြေးရတဲ့အရှင်မျိုးခေါ်ပြီးရွှေနေရရွှေရတယ်ဘာလောက်တာလဲဒါတော့မြအောင်ကနာမည်ကြီးနေလို့နာမည်မကြီးရဲ့ကလေးတွေကိုဘလောက်လောက်ပြီးသွားပြီလဲနင်တို့ဒလန်ဆိုတဲ့ခေါင်းစဉ်အောက်မှာနာမည်မကြီးရဲ့ကလေးတွေအတက်ဘလောက်ပေးပြီးသွားပြီလဲနင်တို့နင်တို့ရဲ့ဒလန်ဆိုတဲ့ခေါင်းစဉ်နင်တို့မကြိုက်ပါဘူးလို့ပြောလိုက်တဲ့လူတွေကိုခေါင်းစဉ်ဒလန်လို့ခေါင်းစဉ်တက်ပြီးဘယ်နှစ်ယောက်ရှင်းပြီးသွားပြီလဲမြတ်အောင်လို့မျိုးမြတ်အောင်ကဒါနာမည်ကြီးနေလို့နော်နောက်သူအမဖြစ်တဲ့ငါကြီးရှိနေလို့ငါတို့လက်လက်မမီတဲ့ကလေးတွေဘယ်လောက်ထိပေးဆက်ပြီးသွားပြီလဲဘောက်ခဝင်ချက်မှလည်းထိုးစရာလည်းမလိုဘူးငါတို့လောက်သွားတာချင်းချင်းလေးပဲသူငါတို့ sharing ခေါ်တယ် sharing ခေါ်လို့ငါမှဝမကျင်တတ်လို့သွားပြီးထိုးလိုက်တယ်နော်အခုလေ setting ဆက်ခေါ်နေတည်းထိုင်းရဲနောက်ခါကျရင်နင်သွားနင့်ကိုဖမ်းပါမျက်အောင်မဖမ်းတော့ဘူးအေးဆေးပဲကိုစည်းတွက်တော့ပါသူတော့အကာအကွယ်ပေးလိုက်အောင်မယ်ဒါတပိန်ဆိုတော့မင်းကငကားလိုက်လွတ်တော့လားမရင်လုံးဝမသိဘူးသူတို့ပြောနေတဲ့တပ်ပါတီတပ်ပါတက်တယ်လေသူတို့ကြောက်နေတဲ့တပ်ပါတီလေငါခေါင်းဆောင်တာလည်းမရှိဘူးဥဆောင်တာလည်းမရှိဘူးအာယာခေဦးတော့လည်းအိုင်မအရီကဥအောင်သွားခဲ့လို့အာယာဆိုတဲ့အမတ်ကစိတ်ကိုသူတို့ပေးထားတယ်။သူတို့လူခံတာလည်းငါလည်းမသိဘူး။သူတို့လူကောက်တာလည်းငါလည်းမသိဘူး။ငါကတော့ကလေးနာလာပြီဆိုရင်တော့သွားပြီးတော့မှတော်တော်ခံပြီးတယ်။မနာဘူးဆိုရင်တော့ကလေးသွားမြောက်သွားရင်တော့သွား။ကိုဇွဲလည်းမအရီနဲ့စကားပြောဘူးလေ။ Peace ပဲ။ကိုဇွဲကြီးတောင်းလိုက်တာကိုဇွဲ live ဆိုကိုကြည့်အားရရတယ်။ကိုဇွဲကြီးမိုက်တယ်ဒါကဂျီဇက်တိဂျီဇက်တို့အားပေးရမှာကိုဇွဲမိုက်တယ်။နင်းရဲ့ဟာကိုငါကြိတ်လို့နှစ်ခါသုံးခါပြန်ကြည့်တယ်။ကွာကလေးတွေကိုအားပေးရမယ်။ငါတို့ကဂျင်ငါတို့ကဂျင်အလက်တွေတော့နော်ဂျင်အလက်တွေဟုတ်လားဂျင်လက်တွေဂျင်ကြီးတွေကဒီဂျီဆက်တွေကိုကောင်းတယ်ဆိုရင်မောင်လေးကြီးကောင်းလိုက်တာနင်းရဲ့ like ကလေးကအားရှိတယ်မိုတီရှိတယ်ကလေးတွေတော့ကောင်းတယ်ဆက်ကဆောက်ကိုကိုယ်ဆွဲစော်နေတာဟာအားရစရာကြီးစော်လေကွာအလူခိုင်နဲ့ကိုစော်သွားတာကိုယ်ဆွဲစော်သွားတာအဲ့လိုမျိုးလုပ်လေငါတို့ကဂျင်နဲ့တည်းအားပေးတယ်မောင်ဆောင်ကသူ့ပါလာသူဘာဖြစ်ဖြစ်အားပေးသေးတယ်ကွာဆိုတော့မနေ့ကဘုံငကားလိုက်လွတ်သွားတဲ့ထဲမှာသူတို့ဘာပြဿနာတက်တယ်ဘာဖြစ်တယ်ဆိုတာလည်းကိုမသိဘူးအနောက်ကကြိုးကိန်နဲ့လူကမအရင်းနဲ့ဆိုတော့ငကားကဒီနေ့ခေါ်လိုက်အမရေးတဲ့ကျွန်တော်ကတော့ဒဲစိန်ခေါ်လိုက်ပြီးအမကိုထိမယ်တဲ့ငကားရဲ့တာဝန်ကအမကိုထိမယ်အမခြောက်နေလိုက်တဲ့လိုက်မလွတ်နဲ့တဲ့ပထမတစ်ခေါက်တော့လည်းအမကိုဝင်းထုလိုက်ကြတာနလန်တော့မထုနိုင်ဘူးတဲ့ဒီတစ်ခေါက်ကတဲ့အမဟိုကျွန်တော်တို့ပတ်ဆက်ရှာပြီးတာသူတို့တိသွားတယ်တဲ့တော့ဒါမိုက်ခင်မိုးတို့နဲ့အားလုံးဆုဆက်ပြီးတော့မှဘုန်းငကားရဲ့ project ကိုမအားရလို့ပတ်ဆက်စုပြီးရှာပေးကြတယ်။ရှာပေးကြတော့ခက်ခက်ခဲခဲဘုန်းငကားကြီးပတ်ဆက်ရောက်ကြတယ်။ရောက်ကြတော့အဲ့ဒီရဲ့ခေါင်းဆောင်မအားရင်းဆိုတာတိသွားတဲ့ကမအားရင်းကိုစော်မယ်ထင်တယ်တဲ့။ငါနင်တို့မင်းမငါ့ကိုစော်စရာဘာကြံနေလဲ။ငါ့ကိုစော်စရာဘာကြံနေလဲ။အမကိုထတ်စော်မယ်အမကယူစိတ်တဲ့ဆိုတော့ဟဲဒုက္ခပဲလို့နေအောင်လို့အဲ့ဆိုငါတွင်းတူပြီးတော့မှပဲဟုတ်ကတော့ကျင်းတူပြီးတော့မှအထဲမှာထမင်းချက်စားလိုက်လည်းမလွတ်နဲ့မီးမရှိရေမရှိတဲ့နေရာမှာနေမရမယ်ငါလိုက်မလွတ်တော့မရဘူးငါတို့ကအများပြည်သူရဲ့ဆန္ဒနဲ့အလုပ်လုပ်တဲ့လူပါအများပြည်သူပေါ်မှာရှာပြရမယ်လို့ဆိုတော့အမရဲ့လိုက်တယ်မှာစကားအများကြီးမပြောမိစေနဲ့အမချောင်းတော့အမချောင်းတော့ဆိုတော့ကောင်တော့အမကိုစိတ်ပူကြတယ်မအရင်စိတ်ပူပြီးချောင်းတော့ဟောဘာလို့ဆိုကိုနကားကိုသူတို့မနေမအရင်ကိုထိုးမှာဘာလို့နကားရဲ့အနောက်ကငါပဲငကားမဲ့တော်ကြီးတော့ကြနင်တို့ကလည်းမဟုတ်သေးပါဘူးလေငါနင်တို့လာတောင်းလို့ငါကူတင့်နေကူလိုက်တယ်မကူလည်းမကူဘဲနဲ့ငကားကိုမနေငါ့ကိုမဲမဲ့ဆိုတော့ငါကငကားရဲ့မဲ့တော်လားလို့နော်ငါငကားရဲ့မဲ့တော်လားငါလည်းမေးကြည့်ရှင်နေတယ်308ယောက်မင်္ဂလာပါဒီမှာလည်း290မင်္ဂလာပါဆိုတော့ငါတို့ကဘာလုပ်နေတာကြီးလို့ကိုကကိုပြန်ပြီးတော့မှနဖူးပေါ်လက်တယ်စဉ်းစားရတော့မယ်ငါတို့ကဘာလုပ်နေတာတော့ငါတို့ကအခုကဟိုမားလောက်စော်မဲ့ဟာတွေခြောက်ရည်ထားတဲ့ဟာတွေကဒီနေ့ပြောမယ်မနေ့ဖြစ်ပြောမယ်တပတ်ခါပြောမယ်နဲ့ငါတို့ပွဲကြီးကြီးပဲပတ်ပြီးတော့မှ ground ချိန်ပြီးလိတ်ရှင်နေရတာကိုကလေးကိုကလေးကိုထုတ်ပြန်ပြီးခါလိုက်ဒီကလေးဖြစ်ပြန်ပြီးအဒီကလေးကိုထုတ်ပြန်ပြီးဟိုကလေးဖြစ်ပြန်ပြီးဟိုကဖြစ်ပြန်ပြီးဒီကဖြစ်ကလေးတို့ပြောရင်လည်းမကြိုက်ဟာငါက46နှစ်လေး PDF က20ကျော်ကြီး30 30လေးအကောင်ကငါမွေးမှငါသားရွယ်လေးသူတို့ကိုယ်တည်းကလည်းငါ့ကိုမာမီအိုင်ရင်းဆိုတာအချောင်းမကြီးစားတယ်လို့ငါ့ကိုစားတာ။ငါရဲ့ကျော်လကီးမတွေကမာမီလို့ခေါ်တာဟုတ်အရင်မိတ်ကက်လိန်လေဟဲ့ဖွားကြီးမာမီဆိုတာငါ့ကိုခေါ်နေကြ။ငါ့ကိုဖွားကြီးခေါ်တာတော့စိတ်မဆိုးမာမီခေါ်တာလည်းခေါ်နေကြ။
အဲ့တော့အမေလို့ခေါ်တဲ့လူတွေကလည်းရှိရယ်အညာမရတာမိုရီဒါအမမီလို့ခေါ်ရင်အောက်ကအညာမရဟာတွေကလည်းအမေဆိုခေါ်ကြရယ်သူကမာမီမခေါ်ချင်တော့အမေလို့ခေါ်တယ်ဟဲ့အမေယူနေတာတဲ့အခုနဂါကဘိုလ်ချုပ်အောင်ဆိုင်ယူနေတာဒေါ်ရင်ကအမေစုယူနေတာတဲ့ဟဲ့ဒုက္ခလေနောက်ပြီးတော့ငါကနဂါကို control လုပ်နေတာတဲ့နဂါကငါ control တိုင်းခံမယ်များထင်တယ်လို့ငါ control တိုင်းခံရလောက်နဂါကပါစီပွားမရှိချောက်မဟုတ်ဘူးအဆုတ်ပြတ်မဟုတ်ဘူးအနောက်ကိုဖောင်အကုန်ဖြဲ့ထားပြီးတော့မှအသိနဲ့အနေနှစ်ခုပဲရှိရဆိုပြီးတိတ်မဲ့လူငကားရဲ့စုံပြက်ချက်ကပြက်သားတယ်အမကျွန်တော်တို့ကသူ့ငါတို့ကစိတ်ပူလို့ဟဲ့ချောင်းတော့ဟိုချောင်းကျွန်တော်ကမချောင်းနိုင်ဘူးလေအတေသူ့ဘဝမှာသူအသေးနဲ့အနေနှစ်ခုပဲယူမယ်ပေရင်တော့အနေချုံမမြင်ရတော့ဘူးအနေနဲ့အတေနှစ်ခုပဲယူမယ်ဆိုငါတို့ကအဲ့လိုပြက်သားတဲ့လူမှအာမသိဘဒုသွားအားပေးမှလေမြေပြမမတကယ်တိတ်နေတဲ့လူလေကျွန်တော်အတေနဲ့အနေနှစ်ခုပဲမက်မောတဲ့လူတယောက်ဆိုတဲ့လူကိုမှမြေတောင်သွားမမြောက်ပြီးငါတို့ကိုယ်တိုင်လည်းအချဲဝင်တိတ်လို့မရငါတို့ကပတ်စံပေးရောဟာလွဲပြီးအလူခံရှာပေးရောဟာလွဲပြီးဘာမှလုံးမပေးနိုင်တဲ့လူလေပေါ်ကနေပြည့်ရတဲ့ယုံကနေဘာမှလုံးမပေးရဘူးအခုနိုင်ငံတကာလီးနိုင်ငံတကာနိုင်ငံတကာဘာမှတစ်ချက်ကလေးမှတော့နေတော့တောက်ဖက်ကိုမလုံတော့တာနိုင်ငံတကာနိုင်ငံတကာဖင်ကုံအော့နေတယ်နိုင်ငံတကာနေတော့တောက်ဖက်မလုံတော့ဘူးရှင်းလားကိုယ်ကလေးကိုကိုကိုမွေးကိုကိုရှက်ချိုဖျက်ရမှာနော်အရင်တော့လည်းငကားဆော်မြငါ့ကိုလာဆော်ဆိုဒီတစ်ခါလည်းငကားအမငကားနေတော့နေလေးဘူးဒါမဲ့ तू ကပိတ်ပြီးပြောတတ်တယ်စကလုံးပြောတတ်တယ်ပေါ့ငကားစကားပြောတတ်တယ်စာရေးတတ်တယ်ဆိုတော့ငကားကိုမနေအမကိုလဲလာမယ်အမလိုက်မလွင့်နဲ့ဆိုတော့ဟေးငါလည်းမလွင့်နဲ့မနေနိုင်ဘူးဟေးမလို့လည်းမနေနိုင်ဘူးဆိုတာဘာဖြစ်လို့ဆိုငါလည်းမသိဘူးငါလည်းမအားဘူးငါမြင်အောင်ကြီးနေမှရှိတယ်ဟေးဒီဘက်ရောက်လာတော့နောက်တစ်ခုဖြစ်ပြန်ပြီနောက်တစ်ခုပြီးနောက်တစ်ခုနောက်တစ်ခုပြီးနောက်တစ်ခုငါတို့ကမအေးလို့တိတ်ဖို့မင်းနေပြီကိုချင်းကိုချင်းရှင်းတန်းထုံနေတာနဲ့ပဲ energy လည်းကုန်တယ်အတန်နေလည်းကုန်တယ်ဆိုတော့ဒါတပိန်ပြီးသွားပြီဆိုတော့ငကားနဲ့မရင်ဒီဘာအကမ်းမှလည်းမရှိဘူးငကားကိုလည်းမရင်ဘာခုမှတော့ပြောတာလည်းမရှိဘူးဘာမှတည်င်းပေးတာလည်းမရှိဘူးအာမရင်အာမပျောက်သွားတဲ့တော့ကအမရေကျွန်တော်တို့အတွက်အမခွာရှိရအမကအလူခတ်ရေမရရအောင်လုပ်ပေးတတ်တယ်အာကျွန်တော်တို့ကုပေးပါမဘယ် project အတွက်တော့ဘာလေးကုပေးပါဆိုEA ဆိုငါဇွန်လေးပေါ်မှာတော့ငါနည်းနည်းပြုတ်ကုပေးမယ်။ဟိုနာပြုတ်ကုပေးမယ်ဒီနာပြုတ်ကုပေးမယ်။ဟိုလေးတော့ငါကုလုပ်ပေးမယ်ဒီဟာလေးတော့ငါကုလုပ်ပေးမယ်။ဒီလောက်ပဲသူနဲ့ငါနဲ့တင်းတာမှာဒီလောက်ပဲ။အရင်တော့ကလည်းနင်တို့ပတ်စံကြီးတင်းထောင်ရှိရတော့တော့လည်းပေးမယ်ပေးမယ်ဆိုပြီးမလာဘူး။မလာဘူးဆိုတာကနင်တို့မလာနင်တို့လာတာနောက်ကျတယ်။နင်တို့ကဟိုပါလဲဆိုဟိုဟာရုပ်ရှင်တကားလိုမျိုးဖြစ်နေရဲ့။ဘာလို့ဆိုတော့အာဇက်လန်ပြီးမှရဲလာတာလေ။သိလား။အော်ဇလာပြီးပြီကအားလုံးပြီးပြီဆိုမှဒဏ္ဍာမင်းသမီးတေမင်းသားတေဇက်နာပြီးပြီဆိုတဲ့အခါကျမှရဲကပပော်ဆိုလာတာခေါင်းနင်တို့ကပြီးမှရဲလာတဲ့ပုံစံမျိုးဖြစ်နေတဲ့အခါကျပွဲပြီးမှရဲလာတဲ့ပုံစံမျိုးဖြစ်မှာဆိုလို့ငါတို့ကငကားကိုမနေနိုင်မထိန်နိုင်အလူထခံပြီးတာအာထိတ်ဆုံးလူခန္ဓာတင်းတထောင်ကလည်းသူ့ကိုတင်းတထောင်ဆိုမှနည်းနည်းလေးပို့သွားတာပေါ့တင်းတထောင်လည်းဒါသူ့ထိတ်ဆုံးလားအဲ့တင်းတထောင်လည်းရအောင်ငါလည်းခင်ဗျတင်းတထောင်ရှိရောခါပြောင်းလို့မဟုတ်ဟိုတယောက်လည်းတောင်တီတယောက်လည်းတောင်တီတယောက်လည်းတောင်ပြီးတော့မှမာရီအယူကြည့်ပဲဒါလိုက်လူပါနော်မြေပြေမလူနဲ့တပုံနေဖြစ်သွားမှဆိုလို့နင်တို့ပြောတဲ့တိုင်လဲငါလည်းလက်ခံတာပဲโอเคကလေးကမြေပြေကလေးတွေကမဘာမှမပေးနဲ့မထောက်ပတ်ထောက်ပတ်မှုကြီးကြီးမမမပေးနဲ့တပုံနေဖြစ်သွားမှဆိုလို့အော်အီးပေါ့နင်တို့ရဲ့အတိတ်မဲ့ငါလည်းလက်ခံတယ်အီးပါဟုတ်တာပေါ့အီးဟုတ်တယ်နင်တို့ပြောတာလည်းမှန်လာပဲအချိန်တိုင်းကလေးတွေတပုံဖြစ်သွားရင်ဘယ်လိုလုပ်မလဲနင်တို့ပြောတဲ့တိုင်လက်ခံတယ်ကလေးတွေကနင်တို့ပြောတဲ့တိုင်လက်ခံတဲ့ခါကျတော့ကလေးတွေကထမင်းစားဖို့တောင်မရှိတော့ဘူးထမင်းစားဖို့မရှိတုံးဖို့ဆွဲဖို့မရှိမှတကယ်တပုံဖြစ်ကုန်မှာနော်တကယ်တော့တပုံဖြစ်ကုန်ပါဒါကြောင့်မို့မနေ့ကတယောက်အတွက်နဲ့အလုံးလုံးနေတော့တစ်ဖက်ကိုလွတ်သွားတာအာဒီနေ့မနေ့မှဘုံငကားကို live ကြည့်တော့ဟဲ့ငကားစော်ထဲပလိုက်တယ်ဟဲ့နမကြီးပေါ်တင်ထုတ်ပြီးစော်ချပလိုက်ရယ်ဆိုသူလက်ခံပြလာလို့နေမှာပေါ့တစ်ချိန်လည်းမဟုတ်နှစ်ချိန်လည်းမဟုတ်အချိန်ချင်းဆိုတော့ညီတို့ညောင်းနေကြတာဟေးခြောက်မတအုံနဲ့တကယ်ဒီအားကြီးနဲ့ပြင်မိုက်နဲ့တစ်ချိန်လုံးညောင်းနေတော့သူလည်းဒေါရထွက်လာတော့သူလည်းလွတ်လာဘူးအမှန်မှမရမလွတ်စေရှင်ပါဘူးဘာလို့ဆိုတော့ဟိုတစ်ဖက်ကကိုရီးယားဟာတော့လေဟာကွက်ကိုတစ်ဖက်ကမြင်တော့ရင်အပေါ်ပြောမှဟိုဖြစ်မှာဆိုလို့ဒါကြောင့်မို့အမကဏီမာတော်မှကဏီလွတ်တော်မနဲ့တော်မှလည်းစကားပြောသေးတယ်မဟာအောင်လို့တော့ငကားကိုကျမပြောပေးမယ်ပြောကုပေးမယ်တော့မဟာသွားစေရှင်ဘူး
那么我怕过来打，新罗啊，你呢？怎么罗嘞？怎么怕过来？怎么拉拉比彪嘞？我阿妈有新罗啊，叫家嘞，我阿妈也叫了新罗多么大哦。怎么嘞？嘛哈在新罗，哈啦嘞，啥个啥？哎哎，叫来彪，怎么罗？得得一天嘛，等等等等嘞，得一天嘛，嘛哈在新罗。但是我怎么彪嘞？你怎么？你阿你看嘛 ，video 发音嘞，喷茶没罗？怎么彪嘞？嘛喷茶没？怎么得变修来嘞？把路得变修来是罗？嘛啦这个没能力罗。妈啦，这个没人物，都啊，俺有的表家了，流行没？亲戚间知道流行没？但妈啦，流行重要。怎么了？妈啦，流行重要，你老了。怎么了？阿你啦？妈阿不，俺妈阿不黑，俺了东差没看人。妈啦，东差看妈啦，这个俺没人物，都是流行了，爱哪位？俺都亲戚差没？俺都亲戚差你家没哈？俺都也爱找，俺都也那。俺都也报备下报嘞，哎呀，又报几千元嘛！人家那个奖牌破十年嘞，报全部弄嘞。俺都话一招来么标，大家么看到嘞？谁家叫你来路来呢？谁家一招？俺有几个一招？谁家么标牌嘞？多大嘞？八路来大的嘞，第六嘞我讲那么开门嘞，八路来大的嘞说，俺都也一招，啥卡啥地段？啥卡啥六千嘞？哎呀个，今天也知道都六千多么，那口地皮几万嘞？古宝马的被拿拉奥路了，我宝马的拉也唔差咯。白眼差唔嘞，青青眼对的，对吧？美术部招聘，过夜对过呢，过变对你了，没对着。阿妈过夜对过呢，过变对你了，青青差了都露出来，阿有几表到都露出来，阿有几都把他都都加加么加加过啊？过没怕骗你了嘛？过没白说嘞，碰上没了，我都要他了。过老买几啥？过低买几啥？过低，过凉过潮，过几啥？过多。他们啥干啥？哎呦，那点人呢？轻轻眼皮打呢，轻轻擦打呢，喏，那俺有酒标打呢哦，没标才行。侬有酒没标才行，没标才行咯。谁家叫你出来？那个人都是谁？妈你嘞，喏，多标嘞。啊，别不会比嘛？什么不会比嘛？不会比嘛？破龙龟嘛？八一张，标标标一张没？不会比嘛？什么？好不啦，不会比嘛？前面下一只马路，但你若没标呢，我想他比吧。啊，看呢，哦，把嘞，啊，过时嘞，来路那么说，过时的话，你若没标的马拉车，但你若俺都没标的马拉车，但你想他呀嘞？那我看你呗，三一比标记，三一比多标价。那我看你累你了，累了，我管他了，累嘛呗，个个人嘞 professional 嘛，路人嘞 professional 嘛。那只马路密码路牛的，俺呢这干嘞，电话过俺呢。电话过阿奶奶，没拿路木了，哎呀阿姐啦，啊老幺都哭了嘛，棉麻都要老细呢，高上棉麻，哎棉麻都要光脑开点吧嘞，棉麻都要细嘞，没带乌，带乌没带乌，没有的，带乌都要细，哎带乌都要个，带乌牙要撇完了嘛，带乌路苗都要使用才会暖嘞，你看那干嘛，带乌路苗都要使用才会暖嘞，带乌都要要呢，带乌都要要呢，带乌谁要要哪个对下嘞？棉麻都要洗呢，那天棉麻拉布谁过米烟呢？都你啊，都嘛是了偷茶嘛？阿拉爸来说，棉麻路牛的，不打嘛啦，目的大做的好，哪有么来啦？七七零零哪么来啦？那都苦啊，门南路木阿鸡呀！他那边得来比比呢，先买先买，比嘛先比嘛先说先了米阿布，比嘛先好歹的抽烟的了，比嘛先了米阿布，比如说到了一地本身说内面本身把不住，表嘛嘞，慢嘞，大嘞，拉开嘞。大比买的酷白马了，边际也没下的酷白些。我说啥干啥？家一再个累你比啦，累你比就对差了，我都穷了嘛。啥干啥？再个么累呢？都嘛那就不老表表，我说我弄，起码不老白么？真的么？真的呢？不老白谁多多？不老几白八撇撇？我留住了，对呀没？我把么你也没有给啥了？不都八撇撇？我留我边改呀嘛呗？得看改定改呀没？马路上单跑线路，得要把你那么看，摔车完没？打牛皮呀嘛！管你呢，乱拉了，不能干了，路牛的，乱拉嘛都标了，没乱人都不标。啊，都低看嘞，高的标人嘞多难的，都前面人嘞底下脱标了，就打乱拉了都标了。所以说，都标嘞，给上俺嘞来么生意，俺有那么干嘞？俺嘞爸妈。我也啊，干的，都是我有理财的，白交理财的。你都听来了啦，哦，你讲我有理财的，讲的都是。啊，我们那经营部的嘞，自己都啦都是理财的，懂没？白路来说了，第二都是呀。
နော်ဒီနှလုံးသားနဲ့တွားတဲ့အရာကိုသူတို့ရတယ်ငါနင်တို့လောက်မလူနိုင်ဘူးမပေးနိုင်ဘူးငါဒါရိုက်ရင်ဒါပဲရှိတာငါပတ်စံနဲ့ငါလက်တငယ်ရှိတငယ်ရှာတဲ့ပတ်စံနဲ့ငါလူတယ်အဲ့အပြင်ကိုသူတို့ကသူတို့ဒါရိုက်ရင်ဒါရိုက်တွားကြတွားကြတွားကြပဲရှိပြီးတာဟုတ်တယ်ငကားအဲ့လိုပြောထားတယ်မှန်တယ်သူလဲသူကငကားလို့လူကပွင့်ထွက်လာပြီဆိုတော့သူငြိမ်မခံနိုင်တော့လို့မြေပြင်မှာအရင်တော့ကလည်းသူကမြေပြင်ရဲ့အကြောင်းတွေအကုန်လုံးပြောပြတယ်အမကြီးဘယ်ကတော့တံမဏိသူဒီတံမဏိတို့တက်လိုက်တဲ့ထဲမှာငကားရဲ့ညီတဝန်းခွဲပါတယ်ငါဒီဘက်ရွာထဲကလူတွေပါတယ်သူတို့တက်လိုက်တဲ့သူတို့ရှင်းလိုက်တဲ့ထဲမှာဒါတွေအကုန်လုံးငကားရင်စည်းခံတယ်သူရင်စည်းခံပြီးတော့မှသူကပြောပြတယ်ပြောပြလို့သူကအော်အချင်းရှင်းတဲ့ထဲမှာမအရင်တော့အဲ့ဒီဘုတ္တမိတော့ကမအရင်တော့ခေါ်တယ်ဥထောင်းကြောင့်လဲတ냐လုံးခေါ်တယ်လူမာတက်မိမှဆိုလို့ခေါ်တယ်မနေ့ကျတော့မမီတော့ဘူးမမီတော့ဘူးဒါမဲ့လဲပြီးသွားပါစေတော့ဆိုသူလဲငြိမ်ခံပေးတယ်အော်ပြီးရပြီဘာလို့သူတဝန်းခွဲသူ့ရဲ့ရဲဘော်ရဲဘက်သူ့တဝန်းခွဲကိုအတက်ခံလာသူ့အနေနဲ့လဲဖီးရှိမှာပဲဒါမဲ့သူငြိမ်ခံပေးတယ်ငြိမ်ခံပေးတယ်တောက်ချောက်သူခံလာပြီဘုံတကားပြောလိုက်တယ်ဟေ့ဆိုလို့ရှိရင်မအရင်ယုံကြည်စရာတခုပြောလိုက်မယ်သူထောက်ပြောတယ်ဟေ့ဆိုကလေးကတတော့လွန်သွားမှသူထောက်ပြောလားမလို့ရင်သူမပြောဘူးသူအများကြီးငုံမိခဲ့တယ်မြေပြင်ရဲ့အရှင်တွေကိုတော်တော်များများသူငုံမိခဲ့တယ်သူလဲမားရင်းလိုမျိုးပဲဘယ်ဖွဲ့ကတောင်းလာပြီဆိုပေးတာပဲဟိုဖွဲ့ဆိုလဲပေးတာပဲကကဘာလာကိုအတလွတ်ကြီးနေနေလဲအတလွတ်ကြီးဝင်ပြီးစော့တာလဲဟိုတနေ့ကလဲသူတို့ရွှေစိန်ကိစ္စသူတို့ဘောင်ရှာရင်းနဲ့ဖြစ်တာအိမ်မကြီးလဲကိုလဲမခင်ဘူးဟောင်းကနေမိတက်လာပြန်ပြီဟဲ့ဘတ်တူနဲ့ဖြစ်ဖြစ်ကိုလုံးဝမသိတဲ့လူနဲ့ပဲဖြစ်လဲငါနာမည်ကပါလာတာပဲပါလာပြောမှကျမကပဲသူ့ရဲ့အဲ့သူ့စီမှာရွှေဝဲထားတဲ့လူပဲကျမကခင်းနေဆိုတဲ့ပုံစံမျိုးသူပြောတော့မနေ့စောကြီးကျမထားလိုက်လို့ရတယ်ဟဲ့ဒီပြဿနာငါနဲ့ဘာဆိုင်လို့လဲလာပိုးတဲ့လူလာပိုးငါနဲ့လည်းမဆိုင်ငါနာမည်ဘာလို့တက်တာလဲငါဆိုင်ပိတ်တာလဲအဲ့လားကြောင့်ပိတ်တာမဟုတ်ငါမှမအားလားငါလုံးနဲ့ငါကိစ္စနဲ့ငါလေရွှေတူလာရောက်ရင်စင်ကာပူမှာအဲ့စိတ်တစ်စိမ့်လုံးစိမ့်ပုတ်တော်အပေါ်မှာရှိလို့မရဘူးဆိုစိမ့်ပုတ်တော်အပေါ်မှာလည်းငါစိမ့်ပုတ်လည်းမဖြုတ်ထားဘူးရွှေကောင်သားငါအလုတ်သမားလည်းမရသေးဘူးငါကိုယ်တိုင်လည်းမသွားနိုင်သေးဘူးစီးရရလည်းအော်တစ်ကလန်တော့တာဖေလန်ကောင်းလည်းလန်တော့တာငါဘာမှမလုပ်နိုင်သေးဘူးအမလုပ်နိုင်သေးတဲ့ကိစ္စကိုဘာတွေဖြစ်ကုန်တာလဲဟဲ့အိမ်မအိမ်အမကိုသွားပြောရင်အမနဲ့အရင်မသိဘူးလေအရင်လိုက်လွဲ့မယ်အမလာပြီဆိုဟဲ့ညီမလေးပို့ပြောမှာအမညီမကိုတဲ့အဲ့ဆိုအမရဲ့မစကရင်ချော်လေးတော့ကျမတင်ခွင့်ပေးပါဆိုကျမတင်ပေးလိုက်တယ်။အငိမ်သွားပြီးပြီးပြီတကယ်လား။အာပြီးသွားပြီလားဆိုတော့ငကားဖက်လဲသွား။ငကားဖက်ပြီးအမဖက်ပြန်လဲလာတော့မယ်တဲ့။အမရဲ့အပေါက်ကိုရှာနေတယ်တဲ့။ငါအပေါက်ကဘာမှမရှိတော့ဘူးဟဲ့။ရှာမနေနဲ့။နင်တို့လမ်းစရာလဲငါသူများလက်မခိုးထားဘူး။ငါလည်းရီးစားအများကြီးနဲ့ဘလပွားနဲ့ရှုပ်တဲ့မိမလည်းမဟုတ်ဘူး။သူများပြဿနာလည်းငါမလိန်ထားဘူး။လိန်ထားလဲဆိုငါစိန်ကြီးဖွင့်လာတယ်။လာအော်တောင်းလေးဆဲပြီးတောင်းပေါ့။အရင်မင်းမတခိုးမငလိန်မငါ55000နဲ့ယူထားဘူးလေ။လာလိန်တောင်းလေးတက်တကြီးလာခဲ့။ခေါ်လာတာပဲကဲဒါပြီးသွားပြီဆိုတော့မအရင်းနဲ့ဘာမှတက်လည်းမရှိဘူးဘာမှလည်းလာထိုးဖို့နေလို့လည်းစိတ်ကူးရင်နေနဲ့ငါလည်းမအားရဘူးနောက်တစ်ခါလေငါ့ကိုလည်းအလူခံနဲ့ပညာလာမပြောနဲ့ငါကလေးတွေခုနတော့ကြားပြူတက်ရင်တော့ကကလေးတွေမအရင်းစကားလာပြောတဲ့ကလေးအားလုံးကရင်ဆိုရင်ကြားပြီဆိုရင်တက်ရင်တုံရင်ရှိရဆိုတုံရင်ငါးရင်ပွဲလိုက်ဒီငါးရင်ဆိုရင်အပေါ်ကအလူရှင်နေနဲ့မအရင်ကဇွန်လေးလောက်ပေးလိုက်မယ်ဇွန်မှာအလူရှင်နေနဲ့ဒီကလေးငါးယောက်ကိုဒီဇွန်ပေါ်ကလူလေးတွေခုပုံငကားကိုဒီအဖွဲကလူပေးလိုက်တော့တော့မအရင်မရှိတယ်လူကြသူတို့ငကားနဲ့လာစိန်ထောက်ပံ့ကြည့်ပြီးသွားရောအဲကဲဒီကြားပြူကငါးယောက်โอเคကြားပြူဖွဲ့ငါးယောက်ငါးခုကလေးတွေငါးဖွဲ့တစ်ခါငါးဖွဲ့တစ်ခုလောက်လိုက်ငါးဖွဲ့ဆိုရင်ဒီငါးဖွဲ့ကိုအမအလူရှင်တွေကိုဘသူတွေတာဝန်ယူမလဲလာစင်ထောက်ပံ့ကြည့်။နော်ဒီငါးဖွဲ့ကိုဘသူယူမလဲယူမဲ့လူတွေယူပေးလိုက်။ဒါဆိုကလေးတွေလည်းငင်ငင်ဆိုင်ဆိုင်တိုးတိုးတက်တိတ်လှုပ်ရှားရှိရလှုပ်လို့ရတယ်။ဆိုတော့ဇွန်လေးတွေနဲ့ group လေးတွေလှုပ်လှုပ်ပေးလိုက်တယ်ပြော group group ဒါကြောင့်မို့လာတောင်းတဲ့ကလေးတို့မယားအငဲမပါနိုင်ဘူး။မယားအခုလောလောဆယ်ဆိုကလေးတွေကြောင်းပြောင်းရတာနဲ့ကြောင်းရွှေ့ရတာနဲ့ကလေးကြောင်းပြောင်းတဲ့ကိစ္စနဲ့မယားတအားကိုလှုပ်ရှုပ်တဲ့ခါကျတော့ကြောင်းပြောင်းတဲ့ကိစ္စရဲ့ဒီလေဘင်းကိစ္စရဲ့ချောင်းစိုးကလည်းဘယ်တော့မပြောက်ဘူးเนาะအဲ့ကိစ္စရဲ့မအီမအားဘူးမအားတဲ့တက်ကြတော့လာတောင်းတဲ့ကလေးတွေပိတ်ရှင်လိုက်တာပိတ်ရှင်လိုက်တာပေါ့เนาะမွေးနေပွဲကြလဲအစာအသားဟင်းငါးဟင်းလေးတွေကျွေးရှင်လိုက်တာမအီပတ်စံလေးရှားပါမယ်เ
No shame. Tapi me tahu la le he soi no. Ngaya tu pun ngah pun bo ngah pun the group lau lai. Ah na he lom he lom se pun the group lau de. Ah he lom jangan se pun the group soi. Amaga Lucian ni kau lau le. Ah ngah lo at nak kan tahu mana. Lucian ni sih di ngah pun ya. Tapi lau dah be pun ya lah belu. Di ngah pun oh last in tahun ni lebih macam. ไปดูไปเป็นเลยฉันว่าหัวแป๊กกูเลยกูได้ที่เป้าเลยกูไหมแกเตี้ยวแต่เสรีแป๊กกูเตี้ยวแต่เสรีแป๊กกูเว้นเท่าเว้นพอจีเลยไหมเพียวเว้นเท่าเว้นพอจีเลยไหมเพียวตัวกลุ่มเลยเลยชีบีได้พ่อเลยเดียวยอดที่งาเยากูที่งาพ่อโอ้อันนี้เนี่ยเท่าปันจีนี่เนี่ยที่ฮาเป้เป้บ้าแล้วช่วยดาวเองมันยังงากูสิเกย์สารนี่เกย์สารงาไม่ไหวแล้วพี่มางากูสิเนี่ยงาเปลี่ยนเต็มมีนี่โน่กูไม่เอาเนี่ยเปลี่ยนเต็มงานนี่โน่เปลี่ยนไปไหมแล้
ဒီဘက်ကိုကမှာလားဟိုဘက်ကိုကမှာလားဟိုနားကမှာလားဒီနားကမှာငါလည်းမူးသွားပြီဆိုတော့အရှူတောင်ရေးဆက်စဲပေးမယ်ကိစ္စခဏလေးနော်ကိုမြအောင်ပြီးမှကိုမြအောင်လည်းမအရေတိမ်ပေးပြီးတော့မောင်လေးတို့စီကိုဆက်စဲပို့ပေးမယ်နော်ဆက်စဲကိစ္စကလည်းတမျိုးတတပါတာဒါမှမဟုတ်တစ်ချိန်လုံးလည်းငါကိုယ်ရဲ့ခူးရို့တော်တော်မတော်ခွင့်မတောင်းစေရှင်သူများလည်းတအားနာရတယ်တိလားရှိမြရှိသမျှပြဿနာရှိထုတ်ကုန်တော်တော်ပြီးတော့ကရင်ကိုတော်တော်တောင်းတောင်းရတာငါလည်းမျက်နှာပူလာပြီတဖြည်းဖြည်းနဲ့ငါလည်းမျက်နှာပင်နာထားမယ်မသိတော့ဘူးနော်တခုခုဖြစ်လာပြီးတော့တွားပြီးကရင်ဘိုးတွေတော်တော်ပြီးတော့မှဖန်းနေရတာလည်းငါလည်းမျက်နှာပူလာပြီဆိုတော့နောက်တစ်ခုကျတော့ဘယ်လိုပြောမလဲဆိုတော့နောက်ဆုံးတစ်ခုပဲကျန်တော့တယ်အရကပါလဲဆိုတော့ဆန်စီစားလေးတောင်းနေရတယ်ဆိုရဲကလေးတွေက9ယောက် the group 9ဖွဲ့ပေါ့ကျွန်တော်တို့9ဖွဲ့တူတူလှုပ်ချားနေတယ်9ဖွဲ့ကျွန်တော်တို့9ဖွဲ့တူတူလှုပ်ချားနေတယ်9ဖွဲ့အဲ့လိုတွက်လိုက်တွက်လိုက်ရင်မှလည်းဟိုအရင်လိုမျိုးပေါ့နော်9ဖွဲ့ရဲ့လိုကိုနဲ့9ဖွဲ့ရဲ့ခေါင်းဆောင်နဲ့9ဖွဲ့ဆိုရင်ဒီ9ဖွဲ့ကိုတော့နင်တို့ကူပေးလိုက်ပါဟဲ့ဒီ9ဖွဲ့ကိုတော့နင်တို့ကူပေးလိုက်ပါဟဲ့အဲအကိုတို့ကူပေးကြမလားရှင်အကိုတို့အမတို့ကူပေးကြမလားရှင်နော်မောင်လေးတို့ညီမလေးတို့ဒီ9ဖွဲ့ကိုကူပေးမလားရှင်ဟိုလူကလည်းဒီလူကိုကူပေးမလားရှင်မရင်လိတ်မေးပေးမယ်လိတ်မေးပေးလို့သူတို့ကကူရှင်ပါတယ်ဆိုရင်ပုံမှန်လားစင်နေတို့ထောက်ပံ့ကြရသွားရင်နင်တို့ကနင်တို့အဆင်ပြေတာပေါ့ပုံမှန်အလူရှင်လေးနဲ့ပုံမှန်နင်တို့ကနင်တို့ပြေးသွားတယ်ဆိုအဆင်ပြေတာပေါ့အဲ့လိုပဲကူပေးမယ်အလေကနေအလူခံပေးနေရတဲ့ဟာကိုကိုကပြက်ကွက်သွားတဲ့ခါကျရင်လွဲချော်တွေဖြစ်သွားတဲ့ခါကျရင်အပြောဆိုခံရမှလည်းကြောက်တယ်။ဘာလို့ဆိုတခါအပြောဆိုခံလာပြီးဆိုနောက်ထပ်လည်းအပြောဆိုမခံရှင်ဘူး။နောက်ခွက်ခေါက်ဆိုလည်းအပြောကိုလည်းမခံနိုင်ဘူး။အခါနေတော့တကယ်အရေးကြီးလာပြီးအရေးပေါ်ပေါ်တော့ emergency ဖြစ်လာပြီးဟဲ့ဆိုဟဲ့လူပေးကြပါဦး9ချက်30ဆိုအော်ပေးမယ်။အနောက်မှာတော့အနောက်ကွယ်မှာ9ဖွဲ့9ဒီ9ဖွဲ့ကိုဒီလူတွေကူပေးမယ်။ဒီ9ဖွဲ့ကိုဒီလူတွေကူပေးမယ်။တို့ပုံမှန်ပေါ့နော်လားစင်ပုံမှန်လေးရနေတယ်ဆိုအဖွဲလေးကရမ်းလိုက်တာဗောအဲ့လိုမျိုးပဲလုပ်ပေးမယ်ဆိုတော့မရင်အနောက်ကနေမှလာပြီးတော့ပြောကျွန်တော်တို့ပစ်ထားတယ်ဆိုရယ်လူတွေရှိတယ်အများကြီးရှိတယ်ပစ်ထားတာမဟုတ်မြင့်တယ်လုတ်ပိန်ခွင့်လုံနိုင်တဲ့အခွင့်အရေးလုံရမဲ့နေရာလုတ်ဖို့အတွက်ကိုလုံးဝကိုအဆင်မပြေနေလို့ဒီလူတွေဖြစ်နေတာနော်ဟဲ့โอ้สักกะสะอะไรเนี่ยทุกข์มางาก้าวเลยอ่ะถั่วตัวยองาม้าวนี่บ้าซะนี่น้องงาจี้อ่ะอากุตุปွားเลยไม่จี้ปูเนาะอากุตุปွားได้กองนี่ไม่จี้ปูจี้จี้พ่อไซกูไม่ชื่อปูเนาะฮล่ะสรอกตะสวยนี่กะยินโกพินโบมีก้าวถ่ามีเข็งกระโดดละนี่กะยินโนสอกาละเนาะตะสวยนี่น้องนี่ตาติยะနိုင်ငံโดสุเอ็งญีวุบิตาติยะနိုင်ငံပြေတာกะยินนี่อกุญีเนี่ยပြေတာกูกะยินนี่โนนี่สอกาละเปลี่ยนตองแม่ดีล่ะมาเลยဟမ်ကရင်တွေကိုနင်တို့ပပဆက်ဆက်စော်ကားလာပြန်တောင်းမတောင်းပဲနဲ့နင်ကရင်ပြည်နယ်ကိုရှေ့မရှာနဲ့ဒါပဲပြောလိုက်မယ်ကရင်ကလည်းသူ့အမျိုးကိုထင်သူနာတယ်ဟဲ့နော်နင်တို့ကရင်နေအများကြီးကူညီပေးထားပြီးအများကြီးကြီးစုထားပြီးအများကြီးကိုအနောက်မှာအများကြီးတကယ်ကိုကူပေးတဲ့နှလောက်ကိုသူတို့ကူပေးထားပြီးတရင်တိုင်းထဲမှာကရင်လောက်တဘောကောင်းတာမရှိတော့ဘူးနင်တို့ဟို68တောင်းကလည်းနင်တို့ဝေးလေးဝါးလားဆိုလည်းသူတို့လက်ခံပြန်ရောအမတ်မရှိသေးဘူး2021ဖြစ်လာလဲလက်ခံပြန်ရောဟို68ကလေးကနေလက်ခံလာတော့ okay အဆက်ဆက်ကနင်တို့ပြေးသမျှတို့တို့နင်တို့ရှီးထုတ်တွေအကုန်လုံးတို့နယ်မြေမှာတခါလဲခိုးများအခုဆိုပေါ်တော်ဆိုးတွေရဲ့တို့နာမည်တို့နယ်မြေကြီးတွေအနာခံတို့နာမည်ကြီးတွေတုံပြီးအလူခံနေကြတာတွေတော့တို့မျက်လုံးမိတ်ပေးထားတယ်နင်တို့ကရင်ကိုစော်ကားမဲ့ဆိုကရင်နာမည်တစ်ခုလုံးယူစော်ကားဖို့စိတ်ကူလုံးဝမရင်နဲ့ဒါနောက်ဆုံးအနေနဲ့လာပြောတာတို့နင်တို့တွေအကုန်လုံးကရင်နယ်မြေရှိတို့တတိယနိုင်ငံရောက်ကြတာကျေးဇူးမကမ်းကြနဲ့ဒီတက်ပို့ပြီးဘာမှမပြောရှင်းတော့ဘူးနော်ဟုတ်လားနင်တို့ကရင်ဆိုတဲ့နေရာရ open ဖွင့်လာပြီလို့တတိယနိုင်ငံကို
ခုံပြန်လွားပြီးတမျိုးလုံးသက်ဆွေလုံးပြေးကြတာဆိုတော့နင်ကရင်ကိုစော်ကားရတာကရင်ကိုပြန်တောင်းပန်ဖို့စိတ်ကူးပြန်ရင်လိုက်ပါကရင်တမျိုးစုလုံးကိုမြစ်ဆောက်ခွက်ချင်နဲ့လိုက်ဝင်ပြီးတောင်းပန်ဒါပဲငါပြောမယ်နေတို့သိလားနင်တို့အောက်တန်းစားကောက်စကားငါနင်ပစနစ်နာမည်ယူငါပစက်ကပြောတာတန်ကိုမတန်ဘူးနော်လေသူတို့လည်းဘာမှမခေါ်ငါကောင်းလေလလာဝင်ကြည့်ကြည့်ပြီးတော့ကောင်းလေ350ယောက်ကဲဒီဘက်မှာ400နဲ့6ယောက်နော်အားလုံးပေါင်း1000ကျော်ရှိရဲ့ဟုတ်လားဒါဆိုတခါလေးပဲပြောလိုက်မယ်လိုက်ရန်ရှယ်လေးများလောက်ထားအောင်နော်ဆိုတော့မင်းကဟိုတပွင့်နဲ့နှက်ကမေးတဲ့မင်းမလေးမောင်လေးတွေဒီနေ့ကဈေးမရောတော့ဘူးတွေ့လာပြီတိလားဆိုတော့လောက်ထားပေးတဲ့ဟာတွေလည်းအများကြီးတွေ့လာပြီဈေးမရောတော့ဘူးတူပါနော်ဈေးမရောတော့ဘူးမရင်ဒီနေ့ဆင်းတော့မယ်ဒါလောက်လေးပြောပြီးဆင်းမယ်399 399ကပါလေလက်မှတ်လားလက်မှတ်ကမရင်ပေးတဲ့လူတွေပေးထားတာလက်မှတ်ကမမမြက်ကိုတော့မလက်မှတ်မပို့ရဘူးခဏငါအောင်မမမြက်9000ပို့ပြီးသွားပြီမမမင်းမမအောင်မပို့ရသေးဘူးအာစနီတွေးရင်မရင်ပို့ပေးမယ်နော်တချို့တွေကလက်မှတ်ဖိုးတွေပေးပြီးပတ်စံမပို့ရသေးဘူးနော်အာအဲ့နာမည်ရို့အကောက်မှာတော့လာမတုံးနဲ့အာဟဲ့ red eye ဆိုတဲ့စစ်ခွေငါရဲ့တရင်သားတွေဘလောက်မှမဘာပဲဖြစ်ဖြစ်ငါတရင်သားရှင်းရှင်းကပြန်ချမှာမဟုတ်ဘူးနင်လာရန်တိတ်နေနဲ့တော့ငါအကြီးဆိုတော့ငါအကြီးရဲ့ဇက်လန်တိတ်မဲ့ငါသွားမှာငါတေးချလာတော့ငါတရင်သားကိုငါပြန်မချလာတော့တေးချတယ်ဘာဖြစ်ဆိုငါတရင်သားဖြစ်ဖြစ်မဲ့ငါပြန်ပြောပြန်ချလဲခြင်းမရှိဘူးမင်းကငါစကားမပြောဘူးဒါပဲဆိုတော့ဒါလေးချလိုက်တော့မယ်ဒီဘက်ကနေတုံးလုံးကနေပေးနေတာလေ399ဟဲ့ငါအကောက်လည်းလာပြီးတုံးလုံးလေးနှလုံးလေးလာပေးနေအလုတ်ခံပဲ Okay bye bye good night เนาะမာရင်ဒါလေးပဲပြောမယ်ဆိုတော့ညီညွတ်ကြပါလို့ပဲပြောရှင်တယ်နောက်ပြီးတော့မှအတန်နေတိတ်ပြီးတော့မှမငြိမ်နေနဲ့ပန်လေးတွေထွက်ပေးကြပါနောက်အမှန်တရားကိုမန်နေဆိုတာဟာကိုအမှန်တရားတိုင်းပြောရဲရမယ် PDF တွေကမာရင်တို့အားကိုးထားတဲ့ကလေးတွေကပို့ပြီးတော့မှအမှန်တရားကိုပြောရဲဆိုရဲရမယ်နော်မန်နေဒီလူကကျွန်တော်တို့ပေးထားဘူးတဲ့ထောက်ထားဘူးတဲ့တော့ကျွန်တော်တို့မရရထောက်ထားဘူးတဲ့မရရကုထားဘူးတဲ့ရဲရဲဝွင့်ပြောရရမယ်ဟာသူ့အများပြောလိုက်တာနဲ့မရရဝီလီဝါလာပြောလဲဆိုတာမျိုးက PDF တွေမှာမရှိရဘူးဒီလိုညင်စိုးတွေမှာမရှိရဘူးကွန်မန်နဲ့ထင်ပြောရရမယ်ဆိုရရမယ်မရရတို့ရဲ့နိုင်ငံတော်ကဒီလိုအမှန်တရားကို၆တဲ့လူငယ်တကယ် IQ မြင့်တဲ့လူငယ်တွေရဲ့လက်ထဲကိုထည့်ရမှာတော့မရရတို့ကပခုံးထမ်းတင်ပေးတာလောက်ပဲလုပ်ပေးရမှာတော့ဒီလူငယ်တွေကနေမှမန္နာကိုအမှန်တရားကိုမပြောရတဲ့လူငယ်တွေလုံးဝမဖြစ်စေနဲ့တော်အမေစုလည်းဘယ်တော့မှချိန်မှာမဟုတ်ဘူးမန်နယ်ဆိုတဲ့ຢာကိုမန်နယ်လို့ပြောနိုင်တယ်လူငယ်မျိုးပဲမအရင်လည်းလိုရှင်တယ်မအရင်တို့လည်းအဲ့လိုလူငယ်မျိုးပဲအမတို့ကမြေတောင်မြောက်ပြေရှင်တယ်ဥမာအခုဘုံငကားလိုမျိုးပြောရဲဆိုရဲ तू မန်နယ်ထင်ရင်ဘ누구မှမကြည့်ဘူး तू ပြောတာပြတာပဲ do or die ဟုတ်လားအနေနဲ့အတေနှစ်ခုပဲဒါကြောင့် तू အနောက်မှာဖောင်ပြတ်ထားပြီးသားဆိုတဲ့စကားကိုပြောတာယောက်ျားဆိုတာအဲ့လိုဖြစ်ရတယ်အမတို့ရဲ့မြန်မာနိုင်ငံတော်ကြီးကိုဒီလိုမျိုးတက်တိရှိတဲ့လူဒီလိုမျိုးမန်ကန်နဲ့ဆုံးဖြတ်ချက်ရှိတဲ့လူအမှန်တရားကိုပြောရတဲ့လူအမှန်တရားဖက်ထွက်ရရတဲ့လူကိုလူတွေရဲ့ကြီးစက်တွေရဲ့လက်ထဲကိုနိုင်ငံတော်ကိုထည့်ရမှာဆိုတော့အဲ့ဒီလိုနိုင်ငံတော်ကိုထည့်ရမဲ့လူတွေကအကျင့်စာလိုက်တဲ့ဘသူကောင်းကောင်းမကောင်းကောင်းမိုးခါရင်မတောက်ပဲနဲ့ကိုကောင်းဖို့ပဲလိုတယ်ဆိုတာအဲ့ဒါကိုပြောတာနော်အဲ့လိုမျိုးဖြစ်ဖို့အတွက်ကိုကြီးစက်တွေအနေနဲ့အများကြီးစူးစမ်းပါအောင်လို့ပြောရင်းနဲ့မှရင်ဒါဒီနေ့ကအခုနိုင်လို့လောက်လိုက်ပါတော့မယ်နော်ဒီဘက်ကလူတွေရောခုနိုင်လို့လောက်လိုက်ပါတော့မယ်အာရုစီယာရဲ့ဂျေဆုတင်ပါတယ်အာတက်ပတ်မရင်မရင်နာမည်မခေါ်တော့ဘူးအနာကြီးတော့ဆက်တာပေါ့လေဘဘော်ရေဂျေဆုတင်ပါတယ်နော်ဈေးမရောတော့မနေ့ပြင်ရောက်မယ်နော်မနေ့ပြင်ရောက်မယ်မနေ့ပြင်ဈေးရောက်မယ်နော်မနေ့ပြင်ကြရင်တွေ့မယ်ဒီညကချင်ဘုံဘုံလိုက်မှာစုံမယ်နော်မျိုးလို့ရေးတဲ့ Okay ကချင်ဘုံဘုံလိုက်မှာသွားစုံလိုက်ကြတော့နော်ဗားစီမှာလာပြီးညတဲ့နေပေးနေကြတော့ Okay thank you ပါ good night ပါနော်